2020ကောက်ပွဲနီးလာတာကြောင့်သတင်းအတူအရာကောလာဟလာတွေပိုပေါ်လာနိုင်တယ်လို့သတင်းတူကာကွယ်ရေးလှုပ်ရှားသူတွေကဆိုပါတယ်ပြည်ဖြိုးကျော်ကတင်ဆက်ပေးထားပါတယ်ရှင်အင်တာနက်အွန်လိုင်းလူမှုကွန်ရက်ဆန်းမျက်နှာတွေမှာမုံစကားတွေနဲ့သတင်းအတူတွေကိုအကူအညီပေးဖြည့်ရှင်းပေးနေတဲ့ဖွံ့ဖြိုးမှုအတွက်မြန်မာ ICD ဖွဲ့ MIDO ကနိုဝင်ဘာလ29ရက်နေ့ရန်ကုန်မြို့မှာကျင်းပတဲ့ Messenger ဆက်ရုပ်မိတ်ဆက်ပွဲပြုလုပ်သွားပါတယ်မြန်မာနိုင်ငံမှာအွန်လိုင်းကနေလိမ့်လည်ရေးအဖြစ်များလာတာကြောင့်အခုလိုလူသုံးဆွဲများနေတဲ့မီဒီယာတွေကတဆင့်အတိပေးရတာလို့လည်းအဲ့ဒီပွဲမှာဒရင်တူကာကွယ်ရေးလှုပ်ရှားသူတွေကဆိုပါတယ်ဘယ်ကောက်ချက်ကိုအဆုံးထိမချပဲနဲ့ကျွန်တော်အရှိမအချက်လက်တွေနဲ့ evidence တွေခါလီချက်ရင်ကျွန်တော်တို့ဟိုကျွန်တော်တို့စစ်လို့မရတဲ့ဟာတွေရှိစစ်လို့မရကျွန်တော်ရိုးသားပဲပြောတယ်ဒီကတော့အခုချိန်ထိတော့ကောလာဟာလာလို့ပြောဒါပေမဲ့ကျွန်တော်စစ်လို့မရသေးပါဘူးအဲ့လိုမျိုးပဲစစ်လို့မရသေးပါဘူးကျွန်တော်ရိုးသားပဲပြန်ဖြေတယ်ဟိုမှားပိုင်မှန်ပိုင်ဆိုတခွန်းလည်းမဖြေဘူးပေါ့နော်အဲ့တော့ကျွန်တော်အဓိကတော့ဟိုဟိုပါပေါ့နော် correction policy နဲ့ကျွန်တော်တို့ဒီရိုးသားပြန်ပြီးတော့ပြန်ဖြေတဲ့ဟာမျိုးလုပ်တယ်ပေါ့ဆိုတော့ဒီခါလီချက်ရင်လေကောလာဟာလာလို့ပြောပြီးနောက်နေ့ကျရင်မှန်သွားတာမျိုးလေရှိပြည်တွင်းကအင်တာနက်သုံးဆွဲသူတွေအတွက်သတင်းအမှန်ကိုကိုယ်တိုင်ခွဲခြားကြည့်နိုင်တဲ့အဆင့်ရောက်အောင်ပညာပေးအစီအစဉ်တွေကိုဆောင်ရွက်နေတယ်လို့ဆိုပါတယ်။လက်ရှိမှာရွေးကောက်ပွဲကာလနီးကပ်လာတာကြောင့်သတင်းအမှားတွေကိုတေချာစီစစ်ဖို့လိုတယ်လို့ဆိုပါတယ်။ဒီအခုဆိုလို့ရှိရင်ဟိုနောက်နှစ်ဆိုလို့ရှိရင်ပေါ့နော်2020ဆိုတော့ရွေးကောက်ပွဲလည်းနီးလာပြီ။ရွေးကောက်ပွဲလည်းနီးလာပြီဖြစ်တဲ့အတွက်ဟိုသတင်းအမှားတွေကပေါ့နော်ဟိုများလာမယ်လို့တော့ဓာတ်ရိုက်တော့မပြောနိုင်ပေမဲ့များလာနိုင်ချေရှိနိုင်တယ်ပေါ့နော်အခုလည်းဒီသတင်းတစ်ခုတက်လာပြီဆိုလို့ရှိရင်မှားလားမှန်လားဆိုတဲ့ဟာကတော့စစ်ဆေးရမှာပဲပေါ့နော်အဲ့တော့သတင်းတစ်ခုတက်လာပြီဆိုလို့ရှိရင် social media မှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်ပေါ့နော်သတင်းတစ်ခုတက်လာပြီဆိုလို့ရှိရင်ကိုကချက်ချင်းမယုံမဲနဲ့ဟိုစစ်ဝေဖန်ပိုင်းခြားစစ်ဆေးတက်ဖို့လည်းအရေးကြီးတယ်ဖွံ့ဖြိုးမှုအတွက်မြန်မာ ICD ဖွဲ့ MIDO ဟာ GPP ရုပ်တံကနေမေးကြည့်အစီအစဉ်တွေလူမှုကွန်ရက်ကနေဟုတ်တယ်မဟုတ်ဘူးစာမျက်နှာနဲ့ Messenger ကနေလူတော့ဖြေကြားပေးတဲ့ဆက်တွေကိုပါဆောင်ရွက်ပေးနေတယ်လို့ဆိုပါတယ်လူမှုကွန်ရက်စာမျက်နှာမှာတော့ live လို့သူပေါင်း3000ကျော်လောက်ရရှိနေပြီးတော့ Messenger ကနေမင်းမြန်သုံးဆဲသူပေါင်း800ကျော်လောက်ရှိတယ်လို့ပြောပါတယ်ကျွန်တော်ပြဖြိုးကြော်ပါခင်ဗျာ